မင်္ဂလာပါ MM Story Hub Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့ပြပြပေးမယ့်ဇာတ်လမ်းရဲ့ခေါင်းစဉ်ကတော့အိမ်မက်ကြောင့်လူပေါင်းများစွာအသက်ကိုကယ်တင်နိုင်ခဲ့သူဖြစ်ပါတယ်လူတယောက်ရဲ့ထူးဆန်းတဲ့အိမ်မက်တစ်ခုကြောင့်တကယ်လက်တွေ့ဘဝမှာလူပေါင်း40ကျော်ရဲ့အသက်ကိုအချိန်မီကယ်တင်ခဲ့တယ်ဆိုရင်သင်ယုံကြည်နိုင်မလား1982ခုနှစ်ဇွန်လရဲ့တာမန်မနက်ခင်းလေးတစ်ခုအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်က Alameda ဆေးရုံရဲ့ကော်ဖီဆိုင်ထဲကိုဝန်ထမ်းတဦးဖြစ်တဲ့Harold Michael ဟာအသက်ရှူမှမတက်အလောတကြီးပြေးဝင်လာပါတယ်။သူကဆေးရုံရဲ့ဆရာဝန်တွေနဲ့သူနာပြုတွေကိုမြင်ချင်းပဲဆေးရုံရဲ့အရေးပေါ်သဘာဝဘေးအန္တရာယ်ကာကွယ်ရေးစီမံကိန်းကိုချက်ချင်းအစိမ့်မြင့်တင်ပြီးပြင်ဆင်မှရတော့မယ်လို့ဟောပြောခဲ့ပါတယ်။အကြောင်းရင်းကတော့သူလွန်ခဲ့တဲ့ညကမက်ခဲ့တဲ့အလွန်ထင်ရှားပြီးကြောက်မောက်ဖွယ်ကောင်းတဲ့အိမ်မက်တစ်ခုကြောင့်ပါပဲ။သူ့အိမ်မက်ထဲမှာတော့မြို့ပေါ်ကိုလေရင်တစည်းပြတ်ကျသွားခဲ့တယ်။အဲဒီနောက်သွေးအိမ်တွေကဒဏ်ရာရလူနာတွေဆေးရုံကိုအဆုလိုက်အပြုံလိုက်ရောက်လာကြပြီမဲ့ဆေးရုံမှာကြိုတင်ပြင်ဆင်မှုမရှိလို့ဝရုံသုံးကားဖြစ်ပြီးလူနာတွေအချိန်မီမကုသနိုင်မဲ့သေဆုံးကုန်ကြတာကိုမြင်မှတ်ခဲ့တာပါပထမတော့လုပ်ဖို့ကိုင်ဘက်တွေကအိမ်မက်တစ်ခုကိုအတည်ယူပြီးဆေးရုံစနစ်တွေကိုပြောင်းလဲဖို့ဝေဖန်ခဲ့ကြပြီမဲ့ဟာရိုရှ်ရဲ့အတင်းကျပ်တောင်းဆိုမှုကြောင့်ဆေးရုံအာဏာပိုင်တွေကအရေးပေါ်စီမံကိန်းတွေကိုပြန်ပြင်ပြီးဇက်တိုက်လေ့ကျင့်မှုတွေပြုလုပ်ခဲ့ကြပါတယ်မယုံနိုင်စရာကောင်းတာကအဲ့ဒီလိုပြင်ဆင်ဇက်တိုက်ပြီးသိပ်မကြခဲ့ပါပဲဟာရိုရဲ့အိမ်မက်ထဲကအတိုင်းလက်တွေ့မှာလေရင်ပြတ်ကျမှုအစစ်အမှန်ဖြစ်ပွားခဲ့ပါတယ်သွေးအိမ်တွေကလူနာအမြောက်အများဆေးရုံကိုတကယ်ရောက်ရှိလာခဲ့ပါတယ်ဒါပေမဲ့ကြိုတင်ပြီးစနစ်တကျဇက်တိုက်လေ့ကျင့်ထားတဲ့အတွက်ကြောင့်ဆရာဝန်တွေဟာဝရုံသုံးကားမဖြစ်ပဲလူနာတွေကိုအချိန်မီမြန်မြန်ဆန်ဆန်ခွဲစိတ်ကုသပေးနိုင်ခဲ့လို့အရေးပေါ်အခြေအနေဖြစ်နေတဲ့လူပေါင်း40ကျော်ရဲ့အသက်ကိုအချိန်မီကယ်တင်နိုင်ခဲ့ပါတယ်ဒါကတော့အိမ်မက်ကနေတဆင့်အနာဂတ်ကိုကြိုတင်သိမြင်ပြီးလူပေါင်းအသက်များစွာကိုကယ်တင်နိုင်ခဲ့တဲ့တမိုင်းဝင်ထူးဆန်းထွေလာဖြစ်ရမှန်တစ်ခုပဲဖြစ်ပါတယ်။မိတ်ဆွေတို့ရေဒီလိုဇာတ်လမ်းတူလေးတွေကိုကြိုက်နေတဲ့ဆိုရင်ကျမတို့ရဲ့ channel လေးကို subscribe လေးလုပ်သွားပေးကြပါအောင်နော်။